မင်္ဂလာပါဒီခန်းတော့ sensing and visualization နဲ့ခန်းဒီခန်းထဲမှာအခုနောက်ထပ်ထပ်တင်မဲ့ sensor တစ်ခုတော့ tab camera ဒီကင်မရာတော့အရင်ကင်မရာလိုပဲရိုးရှင်းတဲ့ကင်မရာစနစ်ပါပဲဒါပေမဲ့သူ့မှာ infra ပါတဲ့ stereo vision စနစ်ပါstereo vision ပါတဲ့ကင်မရာတွေအမျိုးအစားတွေများစွာရှိတယ်ဒီထက်ကခိုင်းတဲ့ကင်မရာလိုမျိုးနောက်တော့ lidar လိုမျိုး 3D point တွေရဲ့ coordinate တွေကိုရယူနိုင်စွမ်းရှိတဲ့ကင်မရာတွေပါတကယ် physical hardware နဲ့စမ်းမပြခင် gazebo မှာ simulation ကိုအရင်ဆုံးကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာကိုပြပါမယ်အဲ့တော့ခိုင်တဲ့ကင်မရာအပါဝင်တချို့ sensor တွေက 3D coordinate အပြင်အဲ့ဒီ coordinate မှာရှိတဲ့ point တွေရဲ့ color ကိုလည်းရယူနိုင်စွမ်းရှိပါတယ်ဒီကင်မရာတွေကိုကျွန်တော်တို့ရဲ့ robot ဒီမှာတက်ဆင်ပြီးတော့ကျွန်တော်တို့က robot က environment ကိုကျွန်တော်တို့ perception ရအောင်လို့သိမြင်အောင်လို့ကျွန်တော်တို့လုပ်လို့ရပါတယ်ပြီးမှ algorithm တွေကိုရေးရပါတယ်အဲ့တော့ခိုင်တဲ့ကင်မရာကိုအခုကျွန်တော်ခိုင်တဲ့ကင်မရာဆိုရင်ကျွန်တော်တို့ ROS component ကဝယ်မယ်ဆိုရင်$190လောက်ပေးရပါတယ်ဒါပေမဲ့ကျွန်တော်တို့ကတကယ်ခိုင်တဲ့ကင်မရာကိုမသုံးဘဲနဲ့ simulation လုပ်ပြီးတော့ gazebo ဝါးတဲ့ကနေခိုင်တဲ့ကင်မရာအတူတစ်ခုကိုထည့်ပြီးတော့ကျွန်တော်တို့ ROS မှာ program ရေးလို့ရပါတယ်အဲ့တော့ဒီနည်းလေးကိုပြပါမယ်အရင်နီးလန်းတိုင်းမှာပဲကင်မရာကိုထည့်တဲ့နီးလန်းနဲ့တူပါတယ် URDF ထဲကိုကျွန်တော်တို့ escrow file တစ်ခုထည့်ရမယ်escrow file နည်းကတော့ XML kinetic escrow ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ kinetic link ဆိုတဲ့ link တစ်ခုကိုထည့်ထားတယ်ထုံးစံတိုင်းပဲ collection visual inertia တွေကျွန်တော်တို့ထည့်ထားတယ်ပြီးရင်တော့ gazebo အတွက်ကိုကျွန်တော်တို့ kinetic link တစ်ခုဖန်တီးတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့အဓိကဒီထဲမှာဇက်လိုက်ဖြစ်တဲ့ library gazebo ROS opening kinetic ဆိုတဲ့ share object ကိုထည့်ထားတယ်ဒီဟာဒီထည့်တာတွေဒီ gazebo documentation ထဲမှာဖတ်ကြည့်လို့ရတယ်ဒီမှာ update လုပ်မဲ့နှုံးတွေပါတယ်ပြီးတော့သူ့ရဲ့ image topic တွေပြီးတော့ tab point ရဲ့ topic name တွေကိုဒီမှာသတ်မှတ်ပေးလို့ရတယ်ပြီးတော့ camera information တွေပြီးတော့ depth camera ရဲ့ information တွေကိုဒီမှာ topic name တွေသတ်မှတ်လိုက်လို့ရှိရင်ဒီ share object ကနေကျွန်တော်တို့ publish လုပ်ပေးလာမယ် data တွေဒီ name အတိုင်းပဲသွားပါတယ်ဒီမှာ name space ကိုလည်းနာမည်ပေးထားလို့ရှိရင် kinetic လို့နာမည်ပေးထားလို့ရှိရင်ဒီ name space အုပ်စုထဲမှာပဲပါမှာဖြစ်ပါတယ်RGB ကင်မရာရဲ့ topic name ဟာပုံမှန်ဆိုရင် RGB image raw ဖြစ်ပါတယ်အခါကျတော့ကျွန်တော်တို့ဒီ mobile with lidar and kinetic escrow ကိုကျွန်တော်တို့ကြည့်အောင်ဒီ escrow မှာဆိုရင်ကျွန်တော်တို့ escrow file တွေကို include လုပ်ပြီးရေးထားတယ်lidar ထည့်ထားတယ် camera ထည့်ထားတယ်ပြီးတော့ kinetic sensor ဆိုတဲ့ sensor 3ခုကိုထည့်ထားတာတွေ့နိုင်ပါတယ်ဒီတစ်ခါတော့ထူးခြားတာကဒီ URDF ထဲမှာကျွန်တော်တို့ဒီ kinetic sensor မှာကျွန်တော်တို့ depth image depth frame တခုရှိတယ်ဗျာဘာဖြစ်လို့လဲဆိုတော့ဒီ sensor တခုထဲမှာပဲ RGB sensor ရော RGB sensor ဆိုတော့เนาะ camera ပေါ့เนาะပြီးတော့ depth frame ကတော့ infra sensor ပေါ့ frame တစ်ခုရှိနေတယ်ဆိုတော့ခါကျတော့ဒီ depth frame ဒီသူ့ရဲ့ကျွန်တော်တို့ depth frame နဲ့ကျွန်တော်တို့မူရင်း frame ဖြစ်တဲ့ဒီ kinetic link frame ရဲ့ transform ကိုမတွေ့ရဘူးဒါကိုဘယ်လိုလုပ်မလဲဆိုတာကျွန်တော်ပြရမယ်အဲ့တော့ဒီ URDF မှာမရေးထားပေမဲ့ဒီ transform တွေကိုကျွန်တော်တို့ဒီမှာstatic transform publisher ဆိုတဲ့ node ကိုခေါ်ပြီးတော့ကျွန်တော် transform တွေကို run လုပ်ရတယ်ဒါ transform အခန်းကိုသင်တုံးကကျွန်တော်ပြောခဲ့တယ်အခုဒီမှာ transform ဆိုတဲ့ node တစ်ခုကိုခေါ်ပြီးတော့တည်တံ့ run လာပါတယ်ပြီးတော့ parent link ဖြစ်တဲ့ kinetic link နဲ့ဒီကျွန်တော်တို့ child link ဖြစ်တဲ့ kinetic depth frame ကိုကျွန်တော်တို့က terahertz node နဲ့ transform တွေစီကို publish လုပ်ထားပါတယ်ဒီမှာဒီ node ကိုခေါ်တဲ့အချိန်မှာ argument ခုနှစ်ခုထည့်ထားတယ်ပထမ3ခုဒီ position မှာပထမ3ခုဒီ position မှာဒုတိယ3ခုဒီ quaternion မှာเนาะ argument 000ဆိုတော့ depth frame ရဲ့ origin ဟာ kinetic link ရဲ့ frame origin နဲ့တစ်ထပ်တည်းပဲလို့ဆိုလိုတာပါ argument 0.5 minus 0.5 ဆိုတော့ quaternion တန်ဖိုးတွေပါပြောချင်တာကတော့ဒီကောင်လေးတန်ဖိုးတွက်ကြည့်မယ်ဆိုရင် xyz coordinate 3ခုစီမှာ90 degree စီ rotate ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကို publish လုပ်လိုက်တာနဲ့ဒီ node ကို publish လုပ်လိုက်တာနဲ့ avis မှာဒီ kinetic frame ဟာကျွန်တော် URDF ထဲမှာမရေးထားပေမဲ့ robot ရဲ့ base frame နဲ့အလိုလိုချိတ်ဆက်မှုရှိသွားမှာဖြစ်ပါတယ်။ဘာကြောင့်ချိတ်ဆက်တာလဲဆိုတော့ transform စီမှာသူ့ရဲ့ transform အချက်လက်တွေရောက်ရှိလို့ပါပဲ။ဘာဖြစ်လို့လဲဆိုတော့ kinetic link နဲ့ base link နဲ့ချိတ်ထားတယ်ဗျာ။အခုက kinetic link နဲ့ kinetic depth frame ကိုထပ်ချိတ်ပေးလိုက်တော့ kinetic depth frame ဒီ robot ရဲ့ base link နဲ့ချိတ်ဆက်မှုရှိပါတယ် transform ရ။
နောက် note တစ်ခုကတော့ Kinet RGB image raw ပါ topic ကိုကြည့်ဖို့ကျွန်တော်တို့ဒီ image view ပါเนาะဒီ image view ကတော့ကျွန်တော်တို့ RGB image ကိုပုံအနေနဲ့ကြည့်ဖို့ကျွန်တော်တို့ခေါ်ထားတာပါနောက်တော့ Avis ရှိတယ် Avis ကတော့ကျွန်တော်တို့ဒီ configuration နဲ့ဖွင့်ဖို့ဒီ node ကိုခေါ်ရတယ်ဒီမှာထူးခြားတာကကျွန်တော်ပြောပြလားမသိဘူးဒီ image node ကိုခေါ်တဲ့အချိန်မှာ remix ဆိုတဲ့ tag လေးတစ်ခုရှိတယ်ဒီ tag ကဘာလုပ်လို့ရလဲဆိုတော့cc double+ ဆိုတဲ့ရေးပြီးသား topic name တွေကိုcombine ပြန်လုပ်เสียမလို့ပဲနဲ့ runtime မှာပဲကျွန်တော်တို့နာမည်ပြောင်းပေးလိုက်လို့ရတယ်เนาะ file patch ကိုပြောင်းပေးလို့ရတယ် sorry topic name ကိုပြောင်းပေးလို့ရတယ်topic name ကိုပြောင်းပေးလို့ရတယ်ဆိုတော့ image နာမည်နဲ့ topic name ကို Kinet RGB image raw ဆိုတဲ့ topic name ကိုပြောင်းပေးပါလို့ပြောတာပါ okay အခုအဲ့တော့ကျွန်တော်တို့ simulation ကို run ပြီးတော့ Avis မှာကျွန်တော်တို့ data တွေဘယ်လိုရအောင်ကြည့်အောင်ပထမဆုံး gazebo နဲ့ empty wall တစ်ခုကိုကျွန်တော် launch လုပ်မယ် ROS launch gazebo ROS empty wall ကိုကျွန်တော် launch လုပ်လိုက်မယ်empty wall launch လုပ်ပြီးလို့ရှိရင်ကျွန်တော်ဒီ lidar ရော camera ရော Kinet ဆိုတဲ့ဒီ 3D sensor ကိုသုံးခုလုံးပါတဲ့ launch file တစ်ခုကိုကျွန်တော် launch မယ်ဒါခုနကကျွန်တော်ရှင်းပြခဲ့တဲ့ launch ပါ robot with lidar and Kinet ဆိုတဲ့ launch ပေါ့နော်ဒီ launch ကိုလုပ်လို့ရှိရင်ကျွန်တော်တို့ parameter server ပေါ် robot တွေရောက်သွားမယ်ပြီးလို့ရှိရင် virtual wall တွေကိုကျွန်တော်တို့ robot ကို spawn လုပ်ပြီးတော့ထည့်လိုက်မှာဖြစ်ပါတယ် ROS launch mobile URDF ထဲက mobile with lidar and Kinet ဖြစ်တယ်ဟုတ်ပြီဒီကောင်ကို launch လုပ်လိုက်တာနဲ့ parameter server ကိုကျွန်တော်တို့ရဲ့ URDF robot description file ဒီရောက်သွားပြီနောက်တစ်ခုက Avis ကိုပါတန်းဖွင့်လာတော့ Avis ပါဖွင့်လာမယ်ထားလိုက်အောင်ကျွန်တော်ဒီ virtual wall ထဲမှာဒီတစ်ခါတော့ environment ကိုကျွန်တော်ဒီတစ်ခါတော့ gas station ဆိုတဲ့ကောင်ရှိတယ်ဓာတ်ဆီဆိုင်ပေါ့เนาะအဲ့ခါအဲ့ gas station လေးကိုကျွန်တော်ထည့်ကြည့်မယ်ဟုတ်ပြီ gas station ထည့်တဲ့အချိန်မှာcollision မဖြစ်အောင်လို့ကျွန်တော်ကြားထဲမှာ robot ကိုထိမသွားအောင်လို့နေရာနေနဲ့တိုက်မသွားအောင်လို့ယူဆိုင်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော် scan ဖတ်မဲ့နေရာကိုကျွန်တော်စီပတ်နေဘက်ကိုလှည့်ကြည့်အောင်စီပတ်နေဘက်ကိုလှည့်ကြည့်မယ်ဆိုတော့ ROS topic basic topic တွေတော့ကျွန်တော် command velocity အကြောင်းပြောတယ် mobile robot တွေကိုရွှေ့လို့ရတယ် geometry message tweak ဆိုတဲ့ကောင်လေးနော် position နဲ့ orientation ပါတယ်အဲ့တော့ ROS topic ကိုကျွန်တော်အရင် check ကြည့်မယ် list လုပ်ကြည့်မယ်ပြီးမှ graph ဆိုပြီးတော့ CMD velocity ကိုရှာကြည့်လိုက်မယ်ဒါဆိုရင် CMD velocity ဆိုတဲ့ topic ရှိတယ်အဲ့တော့ဒီ topic ကိုကျွန်တော်တို့ကကြားဖြတ်ပြီးထုတ်လွှင့်ကြည့်မယ် public topic name ကိုရေးမယ်tab key တွေပဲတန်းစီပြီးရိုက်တော့ပါဒါဆိုရင် message type ထွက်မယ်ပြီးလို့ရှိရင် message detail တွေပေါ်လာမယ်ကျွန်တော် z exit ကို 0.5 radian နဲ့ကျွန်တော်လွှင့်လိုက်မယ်ဟုတ်ပြီဒါဆို robot ကစလဲနေပြီအဲ့ခါကျတော့လဲတာရက်မှာမဟုတ်ဘူးကျွန်တော်တို့ topic ဒီ live ဖြစ်နေတယ်အဲ့ခါကျတော့ကျွန်တော်တို့0.0 ကိုပြန်ပြီးတော့ republish လုပ်မယ်ဒါကကျွန်တော် program ရေးတာမဟုတ်ဘူး tele op node ကိုခေါ်တာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ command ကိုထပ်တလဲလဲကြရတာဖြစ်ပါတယ် okay ဒါဆိုရင် robot ကရက်သွားပြီရက်သွားတဲ့အချိန်မှာ robot ရဲ့ RGB camera တွေရောရှိသမျှ sensor တွေအကုန်လုံးဒီဒီ gas station ဖြစ်တဲ့စီပတ်နေနေရာကိုပြနေပြီစီပတ်နေရာပြနေပြီဆိုတော့ကျွန်တော်ဒါကို Avis မှာကျွန်တော် display ဘယ်လိုလုပ်မလဲဆိုတော့အရင်ကြည့်မှာဖြစ်ပါတယ် Avis မှာ Avis ကိုဖွင့်လိုက်လို့ရှိရင် laser scan အတွက်ဆိုရင် laser topic ကိုဖွင့်သလိုပဲဒီကျွန်တော်တို့ဒီ point cloud data 3D data အတွက်ဆိုရင် point cloud 2ဆိုတဲ့ကောင်ကိုသုံးပါတယ်ဒါဆိုရင်ဒီ robot က environment ကိုကျွန်တော်တို့မြင်နေရပြီဖြစ်ပါတယ်เนาะ perception ကြပြီလို့ပြောလို့ရပါတယ် ROS ရဲ့ perception အခန်းဆိုတာဒါကိုပြောတာပါပဲperception ကြပြီဆိုကျွန်တော်တို့ဒီ point cloud 2ကိုလေ့လာကြည့်အောင်ဒီမှာဆိုကျွန်တော်တို့ topic name ကိုထည့်ထားတယ်ဟုတ်ပြီဒီမှာ color ဆိုရင် axis color လို့ရေးထားတယ် axis color ဆိုတော့ x y z axis တွေရဲ့ color ဖြစ်တယ်ဆိုတော့เนาะ color တွေကိုကြည့်မယ်ဆိုရင် x axis အတိုင်းဆိုရင်အနီရောင်ပြမယ်z axis အပြာရောင်နဲ့ဒီဘက်က y ဆိုရင်အစိမ်းရောင်ပြတာပေါ့နော်ဒါဆိုရင် robot က perception ကျသွားပြီဖြစ်ပါတယ်ကျွန်တော်တို့ mobile robot တွေကိုလုပ်တဲ့ slam ဆိုတဲ့ကောင်မျိုးကတော့ဒီ perception ရတဲ့ data တွေကိုစုတယ် laser ဖြစ်ဖြစ် 3D data ပဲဖြစ်ဖြစ်စုပြီးတော့ mapping ဆိုတော့တိဆောက်ကြတာဖြစ်ပါတယ်ဒါကတော့တကယ် robot နဲ့စမ်းပြတာမဟုတ် virtual wall တွေက
ကျွန်တော်တို့အစင်းသင်းပြုလုပ်ပြီးသား simulation နဲ့ပြတာမို့လို့လွယ်တာပါဒါပေမဲ့တကယ် robot တိဆောက်တဲ့ခါမှာကျွန်တော် hardware တွေကိုယ်တိုင်တိဆောက်တဲ့ခါမှာအဲဒီ frame တွေကျွန်တော်တို့တက်ဆင်လိုက်တဲ့ sensor တွေ robot ဘယ်နေရာမှာလဲဆိုတော့အတိအကျသိဖို့တော့ခက်ခဲပါတယ်တိုင်းတာပြီးတော့ကျွန်တော်တို့ထည့်ရတာဖြစ်ပါတယ်ဒါပေမဲ့ gazebo မှာပဲလုပ်ပုံလုပ်နည်းမတူတာဖြစ်ပြီးတော့တကယ်ဒီ simulation service နဲ့ algorithm နဲ့ပတ်မှာတော့တကယ် physical robot နဲ့စမ်းတာနဲ့အတူတူပဲဖြစ်ပါတယ်နောက်တစ်ခုကတော့ image view ပါ image view ကတော့ပြီးခဲ့တဲ့ camera တုန်းကကျွန်တော်ပြပြီးပြီထင်ပါတယ်အဲ့တော့ image view နှုတ်ကြည့်ချင်လို့ရှိရင် camera ကိုခေါ်မယ် camera display ကိုခေါ်မယ် camera display ကိုခေါ်ပြီးတာ ਨੇ ကျွန်တော်တို့ကဒီမှာ topic name ကိုရေးမယ် camera ဆိုတော့ topic name ဒီဒီမှာ topic name image raw ရှိတဲ့ကောင်၄ခုရှိတယ်အဲ့တော့ကျွန်တော် RGB ထဲကပဲ topic name ကိုကြည့်မယ်ဆိုရင်ဒါဆိုရင်စီဆိုင်ရဲ့ပန့်3ခုနဲ့သူရဲ့ gate ပေါက်ကိုမြင်ရပြီဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့နောက်တစ်ခန်းဖြစ်တဲ့ကျွန်တော်တို့ဒီ visualization အခန်းတွေကနောက်သင်ခန်းစာတစ်ခုကိုတွားရအောင်ကျေးဇူးတင်ပါတယ်